ဒီကောင်က LED မီးချောင်းလေးပါနော် LED မီးသီးပေါ့ဗျာ LED မီးသီးကိုသူ original ဒီ S battery လေးတွေကိုကျွန်တော်ဖြုတ်လိုက်တယ်ပေါ့နော်ဒီကောင်လေးကိုဖြုတ်လိုက်တယ်ဒီ S battery လေးတွေကိုကျွန်တော်ဖြုတ်လိုက်ပြီးတော့ကျွန်တော်ဒီမှာ lithium ထည့်ထားတာပေါ့နော် lithium ထည့်ထားတာဒီ S battery တွေကသူကငွေ့ပြန်တတ်တယ်ပေါ့နော်ငွေ့ပြန်တတ်တယ်ခမတ်တယ်သူပေါက်တတ်တယ်ဆိုတော့ပြီးတော့ဒီကက်ကလည်းဒီမှာ short ကျတယ်ပေါ့နော်ဒီကက်တွေလည်းမသုံးတော့ကျွန်တော်ကအကုန်လုံးဒီကောင်တွေကိုလှုပ်လိုက်တာလှုပ်လိုက်ပြီးတော့ဘယ်လိုသုံးလဲဆိုတော့ကျွန်တော်ဒီ LED ဟွာလေးကိုကျွန်တော်ပြဒီ LED ဒီဟွာလေးကိုပေါ့နော် LED မီဒီလေးကိုstabilizer လားအဲ့လိုခေါ်လားအဲ့ဒါလေးကိုကျွန်တော်ဒီမှာခလုတ်ဘိတ်ခွန်လေးပါမယ်ဟုတ်နော်အခုကတော့ကျွန်တော်ဘက်ထရီအမသွင်းရတယ်ဒီမှာခလုတ်ဘိတ်ခွန်လေးပါမယ်ပြီးလို့ရှိရင်ဒီကောင်ကတော့ကျွန်တော်ဘက်ထရီနှလုံးထည့်ထားတာပေါ့နော်ဒီကောင်ဘက်ထရီနှလုံးကတစ်လုံးကို2 ampere ဆို4 ampere လောက်ဖြစ်တယ်2000ပေါ့ဒီကောင်2000 mAh ကို4 ampere လောက်ဖြစ်တော့ဒီကောင်လေးထည့်ဒီမှာအာသွင်းကောင်းကသူ့ရဲ့အာသွင်းကောင်းကတိုက်စီအာသွင်းကောင်းနဲ့တိုက်စီအားလုံးငောင်းနေရမယ်ပြီးတော့သူ့ရဲ့ကက်ကဒီလီသီယမ်ကိုကျွန်တော်တို့အားပြန်သွင်းမဲ့ကက်ကဒီကက်လေးတွေပါနော်ဒီကောင်ကကျွန်တော်ခဏလေးသူ့နာမည်ကိုကျွန်တော်4050လာမယ်သူ့ရဲ့ကက်နာမည်ရလေဟုတ်တယ်4056ဒီကက်ရဲ့ဟွာဒီမှာ4056လက်မနာလေးနာမှာ4056ဘာပေါ့နော်လီသီယမ်အသွင်းချတာကအဲ့လိုပြောဝယ်ရပါတယ်အဲ့လိုပြောဝယ်လို့ရတယ်ပြီးတော့ဘယ်လိုဆိုင်နေမှာလဲဆို DIY ဆိုင်မှာဝယ်လို့ရတယ်နော်ဒီကောင်တိုက်စီအသွင်းကပါမိမိအိမ်မှာမိမိပြုပြင်လို့ရအောင်လို့ရှင်းပြမယ်နော်ဒီအောင်လေးကအထိုင်ခွက်လေးဒီကက်လေးကိုဒီထဲကိုထည့်ပြီးတော့ဒီထဲကိုထိုးထည့်လိုက်ကွာဆိုကြပါအဲ့ထဲကိုထိုးထည့်လိုက်ရင်ဒီလိုလေးအန်လေးနဲ့ဖြစ်သွားတာနော်အဲ့ဆို तू ကမကျွတ်တော့အဲ့တော့ဒီကောင်ကိုတွဲပုံတွဲနည်းလေးပြောကြမယ်ဒီမှာ तू ကဘက်ထရီအပေါင်းလို့ရှိမယ်အောက်ပုတ်အပေါင်းလို့ရှိမယ်ပေါ့နော်ကျွန်တော်ကဒီကောင်ကိုဒီအတွင်းထဲက तू က4စားရှိတယ်ဒီမှာ1စား2စား3စား4စားပေါ့နော်အဲ့4စားရှိမယ် तू ကဒီမှာ1စား2စား3စား4စားအလဲကောင်2စားကဘက်ထရီအပေါင်းလို့ဘေး2စားကအောက်ပုတ်အပေါင်းလို့အထွက်အပေါင်းလို့ပေါ့နော်အထွက်အပေါင်းလို့ကိုလုံးဝမသုံးနဲ့အထွက်အပေါင်းလို့သုံးလို့ရှိရင်ဒီကောင်တွေကကပြတ်တတ်တယ်မပြည့်ရင်လည်းခဏခဏအဲ့လိုဖြတ်ချအားတွေပါဖြစ်တတ်တယ်ဗျာအာယုန်နေနောက်အဲ့တော့ကျွန်တော်ကဒီကောင်ကိုဒီကက်ကိုဘယ်လိုသုံးမလဲဆိုတော့ဒီလီသီယမ်ကိုအားသုံးဖို့အသီးသတ်မယ်ကျွန်တော်ကသုံးပြီးတော့ဒီမီဒီအတွက်ကိုကျွန်တော်ကဓာတ်တိုင်းသုံးလိုက်တယ်ဒီဘက်ထရီကနေဓာတ်တိုင်းယူသုံးလိုက်တယ်ပေါ့နော်ဓာတ်တိုင်းယူသုံးလိုက်တော့တခုတော့ရှိတာပေါ့နော်သူကဓာတ်တိုင်းယူသုံးလိုက်တယ်ကျွန်တော် BIS ကတ်မခံတော့BIS ကတ်ကိုကျွန်တော်ကမခံတော့ဆိုတော့ဒီမှာတော့ကျွန်တော်အားပြည့်ရင်တော့ဒီကက်ကဖြတ်မယ်ပေါ့ဗျာ 3.7 ပြည့်ရင်တော့3.7 ကိုအားပြည့်ရင်တော့ဒီကောင်ဖြတ်မယ်တကယ်လို့ကျွန်တော်ပြန်ထုတ်သုံးတဲ့အခါကျရင်တော့မဖြတ်တော့ဘူးပေါ့ဗျာနော်မဖြတ်တော့ရောရေရှည်မှာတော့ဒီကောင်လေးတွေကဒီတက်ခဲလေးကြီးပြတ်တတ်တာပေါ့နော်တကယ်ဆိုတော့ BIS ကခံလိုက်ရင်တော့ပိုကောင်းတယ်ကျွန်တော်ကလှုပ်ရှုံမှဆိုလို့မခံတော့တာအဲ့တော့တွဲပုံတွဲနည်းလေးပြောကြမယ်ဒီမှာဘက်ထရီအပေါင်းတို့2ဆကိုဘက်ထရီအပေါင်းတို့2ဆတွဲလိုက်မယ်နောက်တစ်ခါမီဒီအတွက်ကိုအနှုတ်တစ်စားကိုဓာတ်ရိုက်ယူလိုက်တယ်ဒီမှာဘက်ထရီကိုဓာတ်ရိုက်ယူလိုက်တယ်အပေါင်းတစ်စားကိုကြတော့ဒီမှာခလုတ်ကလေးခံပြီးတော့အဖွင့်ပိတ်ခလုတ်လေးခံပြီးတော့အနှုတ်တစ်စားကိုကြတော့ဒီမှာဒီခလုတ်ကိုတစ်စားဝင်မယ်ပြန်ထွက်လာတဲ့တစ်စားကိုဒီဘက်ထရီမှာဝင်လိုက်မယ်ဒါဆိုရင်ပြီးပြီကျွန်တော်ဒါလေးကိုကျွန်တော်အားသွင်းပြမယ်သိလားဒါလေးကိုကျွန်တော်ဒီကောင်လေးကိုကျွန်တော်အားသွင်းပြမယ်ပေါ့နော်ခဏလေးဒီကောင်လေးအားသွင်းရင်သူကဒီလိုလေးမီးလေးအနီအောင်လေးနဲ့တိုက်စီအားသွင်းကောင်လေးနဲ့ကျွန်တော်ဖုန်းအားသွင်းရုံးနဲ့ပဲသုံးလို့ရတယ်ဒီမှာဖုန်းအားသွင်းရုံးနဲ့ပဲသွင်းထားတာအားပြေးသွားရင်ဒီကောင်လေးကအနီကနေပြီးတော့အစိမ့်ပြောင်းသွားရင်သွားမယ်
အပြာပြောင်းသွားမယ်ပေါ့နော်စက္ကန့်မီးကအစိမ့်ဆိုရင်အစိမ့်ပြောင်းသွားမယ်စက္ကန့်မီးကအပြာဆိုရင်အပြာပြောင်းသွားမယ်ဒီဘက်ဒီမှာအားပြည့်ရင်ပေါ့နော်ဒီကက်ကဖြတ်သွားတဲ့သဘောမျိုးနဲ့မီးကာလာပြောင်းသွားမယ်အဲ့ကကြရင်ကျွန်တော်ကထုတ်ပြီးသုံးရုံပဲအခုဒါလိုက်ကျွန်တော်သုံးကြည့်အောင်မီးလင်းလာမလင်းလာပေါ့နော်ဘက်ဒီထဲမှာတော့အားလုံးဝမရှိဘူးဆိုတော့စမ်းကြတစ်ချက်ဘက်ဒီထဲမှာအားမရှိသေးလို့မလင်းသေးဘူးဒီခဏလောက်နေ9မိနစ်လောက်သုံးလိုက်ရင်ဒီကောင်ပြည့်ပါအားပြည့်သွားလို့ရှိရင်ဒီမီးကလင်းပြီပေါ့နော်ဒီကက်လေးက900ပဲရှိတယ်အရင်တော့900ပဲရှိအခု900ဖြစ်သွားတယ်ဒီကက်လေးကကျွန်တော်ကြိုက်တယ်သဘောကျတယ်ဒီကက်လေးကကောင်းတယ်သူကကြာသွန်းလို့လည်းဗက်ဒီများနဲ့ကြာသွန်းလို့လည်းပူချင်းဖောင်းချင်းပေါက်ချင်းမရှိဘူးပေါ့နော်တချို့ကက်လေးတွေရှိတယ်အမီးကများတဲ့ကက်ကလေးတွေသူကနောက်ပိုင်းကြာသွန်းတာလို့ဗက်ဒီများကြာလေးသွန်းတာဆိုလို့ရှိရင်ဒီကောင်ဒီဝါလေးတွေဒီ IC လေးတွေပေါက်ထွက်တတ်တယ်regulator IC လေးတွေပေါက်တတ်တယ်ဒီကောင်ကတော့မပေါက်ဘူးပေါ့နော်ဒီကောင်ကမပေါက်ဘူးအဆင်ပြေတယ်ကျွန်တော်ဒီကောင်လေးကိုပဲတုံးတယ်အကျန်းလဲခံတယ်မပြက်လည်းမပြက်တော့ဒါလေးကနော်ဘုသူဒပြတာအားလုံးချစ်တယ်နောက်ထပ်ကျွန်တော်ဆိုလာဝါလေးတွေလည်းကျွန်တော်လောက်ပြမယ်ရသေးလားလစ်ပုတ်ဖိုးဆိုလာလစ်ပုတ်ဖိုးဘက်ထရီနဲ့ဆင်ထားတဲ့ကျွန်တော်လမ်းမီဓာတ်တိုင်ဟာမျိုးလေးတွေလို့ဆိုလာအသွန်မီဒီလေးတွေလို့ပေါ့နော်အဲ့ဒါမျိုးလေးတွေကိုကျွန်တော်လောက်ပြမယ်ဗျာကျွန်တော်ရဲ့ YouTube လေးကိုလည်း like and share လေးနဲ့ကူညီပါအောင်အသေးလေးတွေပေးပါအောင်နော်အသေးလေးတွေလည်းပေးကြပါအောင်အားလုံးချစ်တယ်ဒါလေးပါနော်